ပြီးကတော့ကျွန်တော်ပြည်ရင်းကဒါစီးပွားရေးနဲ့သက်ဆိုင်တဲ့တရင်အကြောင်းအရာတွေကိုတင်ဆက်မှာဖြစ်ပါတယ်ခင်ဗျာဒါကတော့ကျက်သွန်နေအသက်ဝင်ရောက်မှုမရှိသေးတာကြောင့်ကျက်သွန်နေစေမြင့်တက်နေတယ်ဆိုတဲ့တရင်ဖြစ်ပါတယ်ခင်ဗျာကျက်သွန်နေအသက်ကဝင်ရောက်မှုမရှိသေးတာကြောင့်ကျက်သွန်နေစေမြင့်တက်နေတာဖြစ်တယ်လို့မြန်မာနိုင်ငံကျက်သွန်ကြီးကျက်သွန်ပြူနဲ့စပိုချောင်းတင်းနဲ့စိုက်ပျိုးထုတ်လို့တင်ဖို့ရောင်းချသူများအသင်းကနေပြီးတော့သိရတာလည်းဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ကျက်သွန်ကြီးအသက်ဟာဆိုရင်တော့နှစ်စဉ်ဒီအောက်တိုဘာလဆန်းပိုင်းလောက်မှာထွက်ရှိနေတာဖြစ်ပြီးတော့ဒီနှစ်ပေါ့နော်အခုချိန်ထိမိုးရွာသွန်းမှုမပြတ်သေးတာကြောင့်ပဲကျက်သွန်တွေဆိုင်ခင်းမှာကျက်သွန်တွေရရှိနိုင်ရေနေပေမဲ့လည်းဒုဖော်လို့မရသေးတာကြောင့်ကျက်သွန်အသက်ဝင်ရောက်မှုမရှိတာလို့သိရတယ်မြန်မာနိုင်ငံကျက်သွန်နီကျက်သွန်ဖြူနဲ့စပိုချောင်းတီးနဲ့စိုက်ပျိုးထုတ်လို့တင်ဖို့ရောင်းချသူများအသင်းကတော့ကျက်သွန်နီအသက်ဟာနိုဝင်ဘာလဆန်းပိုင်းလောက်မှပဲဝင်ရောက်နိုင်မှာဖြစ်တယ်လို့လည်းခန့်မှန်းထားပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းမြန်မာနိုင်ငံကျက်သွန်နီကျက်သွန်ဖြူနဲ့စပိုချောင်းတီးနဲ့စိုက်ပျိုးထုတ်လို့တင်ဖို့ရောင်းချသူများအသင်းဥက္ကဋ္ဌရဲ့ပြောကြားမှုတွေကိုတင်ဆက်လိုက်ပါတယ်။ဒီလဆန်းပိုင်းကပေါ့စပြီးတော့အညာဒေသတွေမှာနေမိုးရွာတာပေါ့ဒီအတန်းမှာပုံများတယ်ပေါ့နော်။ကျွန်တော်တို့တူးမဲ့ဟာတွေကတူးလို့ရတယ်ကျက်သွန်အသက်ကဒါပေမဲ့ဟိုမိုးရွာထားတော့မြေရဆိုးနေတော့တူးလို့မရခက်တာပေါ့အဲ့ဒီအတွက်ကြောင့်မတူးနိုင်ဘူးပေါ့ခုနလိုပါဟိုကျွန်တော်တို့ဒီ17လပိုင်းလောက်ဆိုရင်အကုန်စုံသွားမယ်ထင်တယ်နည်းနည်းပါဒီမနေရာတွေလည်းထွက်လာမှာပေါ့လိုက်ပြီးတော့ဒီမြေသားကြောက်စရာဆော့လိုက်ရတယ်လည်းထွက်လာနိုင်တာပေါ့ဟုတ်အခုဒီဘက်တွင်မှာလက်လီရောင်းချတဲ့ဈေးတွေမှာဆိုရင်ကျက်သွန်နေဈေးကတော့တပိတ်တာကိုငွေကျပ်100ဝန်းကျင်လောက်ဈေးတက်လာတယ်လို့သိရပါပါတယ်ခင်ဗျာလက်ရှိမှာအနေနဲ့ကတော့ဒီကျက်သွန်ကြီးအလုံးကြီးတပိတ်တာကို2900 2600လောက်ဝင်းကျင်နဲ့ရောင်းချနေပြီးတော့အလုံးသေးကိုတော့2500နဲ့ရောင်းချနေရလို့အင်းစင်ဈေးမှာရှိတဲ့ကျက်သွန်ကြီးဆိုင်တွေကနေပြီးတော့သိရပါပါတယ်ခင်ဗျာဆိုတော့ဒါနဲ့ပတ်သက်ပြီးတော့အင်းစင်ဈေးကကုံစုံရောင်းချတဲ့သူတို့ရဲ့ပြောစကားတွေကိုလည်းတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာကျက်သွန်လက်ရှိဈေးကတော့ဈေးတက်နေပါတယ်ခင်ဗျာဈေးသားတက်တော့ဝယ်သူတွေကတိတ်မစားကြဘူးအဲတိတ်လည်းမရောင်းရပါဘူးခင်ဗျာလောလောဆယ်တော့အရင်ဈေးကတော့အခုဘင်းတော်ကနေပြီးတော့ယူရတဲ့ဈေးကတော့တရာတက်လိုက်50တက်လိုက်85ကျက်တက်လိုက်မမှန်ဘူးဖြစ်နေတယ်ခင်ဗျာဝယ်လို့ကတော့အများကြီးကြတာပေါ့အများကြီးခါတိုင်းအများကြီးတပိတ်သားနှစ်ပိတ်သားသုံးတဲ့လူကအလုံးစုံ50သားအစိတ်သားလောက်ဖြစ်သွားတာပေါ့ကျက်သွန်နီဈေးကတော့တကယ်ယူဆိုရင်တော့တရာဝင်းကျင်လောက်ပဲဈေးတက်တဲ့ကျလေးရှိတာဖြစ်ပြီးအခုနောက်ပိုင်းမှာတော့ဈေးအတက်ကျရတာများပြီးတော့ဈေးအတက်ကိုပဲများပြီးတော့ဈေးအကျကတော့နည်းနေရလို့လည်းပြောထားတယ်ဒီလိုမျိုးဈေးတက်မှုတွေကြောင့်ပဲအရှင်မတွေအနေနဲ့ကတော့သူတို့ကြုံတွေ့နေရတဲ့အခက်အခဲတွေကိုလည်းပြောကြားထားတာရှိပါတယ်ဒါတွေနဲ့ပတ်သက်ပြီးတော့လည်းအရှင်မတွေရဲ့ပြောကြားမှုတွေကိုတင်ဆက်လိုက်ပါတယ်ရှင်ကျွန်တော်ကတော့2500အခု2000အခု2900လောက်ဝယ်ရတယ်သမီးရဲ့အဲ့မော်နည်းနည်းတော့ခက်ခဲဖြစ်တာပေါ့ရှော့တုံးရတာပေါ့ချောက်တော့ဘယ်ခရမ်းကြီးတွေတလုံးလုံးအစားထုတ်ရတာပေါ့။အဲ့မို့ဆိုတော့ခရမ်းကျက်သွန်အနှစ်ကြီးပဲတုံးရတာပေါ့သမီးရဲ့။အခုကျတော့နည်းနည်း short တုံးရတာပေါ့။နည်းနည်းတော့ဈေးတက်သွားတဲ့ခါကျနည်းနည်းတော့ခက်ခဲဖြစ်တာပေါ့။ပတ်စံငွေကုန်ကြေးကျနည်းနည်းပုံများတာပေါ့နော်။ဟုတ်ကဲ့ပါခင်ဗျ။အော်တိုဘာ17ရက်ဘင်းတော်ကုန်စည်တန်ရဲ့ကျက်သွန်ကြီးပေါက်ဈေးကိုပြောပြပေးခြင်းပါလေ။ဒါကတော့တပိတ်တာကိုအနည်းဆုံးအနေနဲ့1985ကျက်ကနေပြီးတော့အမြင့်ဆုံးဆိုလို့ရှိရင်2225ကျက်အထိကိုပေါက်ဈေးရှိတယ်လို့သိရပါတယ်ခင်ဗျစပိုချောင်းသုံးအဲကုန်စည်တွေဖြစ်တဲ့ကျက်သွန်ပြူနဲ့ငရုတ်ကတော့ပုံမှန်ဈေးပဲရှိပြီးတော့အာလူးကတော့အနည်းငယ်ဈေးပြန်ပြီးတော့ကျနေတယ်လို့သိရပါတယ်ခင်ဗျဟုတ်ကဲ့ပါဆိုတော့ဒီနေ့ကျွန်တော်ဒါ CY နဲ့သက်ဆိုင်တဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးခဲ့တာဖြစ်ပါခင်ဗျ